တို့စာမျက်နှာ35မှာပါတဲ့အမြင့်ပြီးကိုဝဏ္ဏရွတ်ထည့်ရမယ်ဟုတ်လားအမြင့်ပြီးဒီဝဏ္ဏရွတ်တန်ဘယ်နှတန်ထွက်လို့ရလဲ3တန်ပဲထွက်လို့ရတယ်အလယ်ပြီးက9တန်နော်အမြင့်ပြီးက3တန်ပဲထွက်လို့ရတယ်ပထမဆုံးတန်ကျတဝါတန်ဒီကျတဝါမိုက်ကျတဝါထည့်စရာမလိုဘူးဘာကြောင့်လဲဆိုတော့အမြင့်ပြီးကတရတန်ရှင်နဲ့စလုံးပေါင်းရှင်ကျတဝါတန် automatic ထွက်ပြီးသားဟုတ်ပြီလားဒုတိယတန်ကတော့ 8 အတန်ထွက်ပါတယ်တတိယအတန်ကတော့2အတန်ထွက်ပါတယ်ကဲနော်ဆိုတော့အမြင့်တန်ပြီးဒီဝဏ္ဏရွတ်တန်3တန်ပဲထွက်ဆိုလို့ရတယ်နော်တတိတန်နဲ့ဗာလဲပုံမှန်တန်နဲ့ထွက်ဆိုလို့မရဘူးโอเคဆရာတို့အမြင့်ပြီးကိုတရစလာအားနဲ့ရေဆုံးစလုံးပေါင်းမယ်နော်ขออาขาကျတဝါတန်ထွက်ပြီးသားကျတဝါတန်မိုက်ကျတဝါထည့်ကြမလို့နော်ขออาขาမိုက်အိခါဆရာစလုံးပေါင်းပြီးဆိုပါတဲ့အချိန်မှာဘီနဲ့တရနဲ့ပေါင်းတဲ့အတန်ကိုကျတဝါတန်ထွက်ပြီးမှဝဏ္ဏရွတ်ထည့်လိုက်တယ်ဟုတ်လားขออาคาလို့မထွက်ဘူးเนาะขออาขาကျတဝါတန်ထွက်ပြီးမှမိုက်အိခါအိကတန်ထွက်မယ်เนาะขออาขาမိုက်ထိုခါเนาะสออาสาสออาสาไม่เอกสาสออาสาไม่ทูซาဟုတ်ပြီလားအဓိကကဒီဝဏ္ဏရွတ်တန်တွေကိုကတဘောပေါက်နားလဲကြိုက်တဲ့တရလားဖတ်လို့ရပြီเนาะเอกတန်ထိုးတန်ကဘယ်လိုဟာလဲဆိုတာပေါ့เนาะหออาหาหออาหาไม่เอกหาหออาหาไม่ทูห้าဟုတ်ပြီလားတရတန်ရှိစလာအားနဲ့စလုံးပေါက်ပြီးတော့ထွက်လာတဲ့အဓိပ္ပာယ်လေးတွေကြည့်မယ်เนาะฝออาฝาไม่เอกฝาချိုးဖောက်ဒီဥပမာဥပဒေကိုချိုးဖောက်တာပေါ့နော်ฝาไฟแดงမီနီကိုဖျက်ကျော်ပါတာဒါကလည်းဥပဒေကိုချိုးဖောက်တဲ့အနေနဲ့မျိုးလို့ฝาကိုသုံးတယ်နော်ผออาผาไม่ထိုးผ้าအဝတ်အထည်ကိုผ้าလို့ခေါ်တယ်နော်หออาหาไม่ထိုးห้างาถออาถาไม่ထိုးထအကယ်၍ကျွန်တော်ဒီဘက်ကအမြင့်ကြီးကိုတရစလက်အီးနဲ့စလုံးပေါင်းပြီးဝဏ္ဏရွတ်လေးတွေလိုက်ထည့်ကြည့်မယ်နော်ขออีขี่ไม่เอกขี่ขออีขี่ไม่โทขี้สออีสีไม่เอกสีสออีสีไม่โทซี่ชออีฉีไม่เอกฉีชออีฉีไม่โทชี่အမြင့်ပြီးကိုနောက်ဝဏ္ဏရွတ်ထည့်ပြီးတော့ထွက်လာတဲ့အဓိပ္ပာယ်လေးတွေရှိမယ်နော်ขออีขี่ไม่เอกขี่စီဒီကရိယာနော်ขออีขี่ไม่โทขี้ကျတော့ဟိုရှိကိုပြောတာထမင်းစားနေလို့ရှိရင်ဆိုရင် sorry ပါစောအီစီမိုက် x လေးရှောအီရှိမိုက် x ရှိဟိုစီးသွားတယ်ဆိုတာသေးပေါက်တာပြောတာเนาะအပေါ့သွားတာကိုရှိလို့ပြောလို့ရမယ်โอเคဆရာတို့အောက်မှာကျန်တဲ့တရလေးနဲ့ဆက်ပေါင်းမယ်တရဆလขอขือไม่เอกคือขอขือไม่โทคือสอสือสอสือไม่เอกสือสอสือไม่โทซื่อหอหือไม่เอกหือหอหือไม่โทฮือအတိတ်ပဲတစ်ခုပဲရှိတယ်စောสือไม่เอกสือမီဒီယာ social media ကိုပြောတာเนาะဆက်သွားမယ်တရစလက်ဦးတန်ရှင်းတဲ့စလုံးပေါင်းမယ်ขอคูไม่เอกคูขอคูไม่โทคู่สอสูไม่เอกสูสอสูไม่โทสู้ผอผูไม่เอกผูผอผูไม่โทผู้အတိတ်ပဲနှစ်ခုရှိပါတယ်ขอคูไม่เอกคูရှင်းလျှောက်တီผอผูไม่โทผู้အထီးအဲ့တော့ကျန်တဲ့တရလေးတွေနဲ့ဆက်သွားမယ်ကျန်တဲ့တရမှာတရဆလအေးပေါ့နော်ขอเอขีไม่เอกขีขอเอขีไม่โทเคสอเอสีไม่เอกสีสอเอสีไม่โทเซหอเอเหไม่เอกเฮหอเอเหไม่โทเฮตรสละเอတန်ရှင်းတဲ့စလုံးပေါင်းမယ်ขอเอเขไม่เอกเขขอเอเขไม่โทแค่สอเอเสไม่เอกเสสอเอเสไม่โทแซ่หอเอเหไม่เอกแหหอเอเหไม่โทแห่